ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မေတီလာမှာအမျိုးသားသုံးဦးကြိုးဆွဲချခွဲလွန်နေဆိုတဲ့အကြောင်းအရာလေးပါ။နန်းလေးတိုင်းမေတီလာမြို့မှာဖေဖော်ဝါရီ9ရက်ကစပြီးတော့3ရက်အတွင်းမှာအမျိုးသားသုံးဦးကြိုးဆွဲချခွဲလွန်မှုဖြစ်ပွားခဲ့တယ်လို့လူမှုကဉ္စည်အသင်းကပြောပါရယ်။မေတီလာမြို့နယ်ကမော်နိုင်းကျေးရွာကမုံကန်ကျေးရွာနဲ့ဝန်ဆင်းရပ်ကွက်ကအမျိုးသားတွေကိုအခုလိုကွယ်လွန်ခဲ့တာဖြစ်ပြီးတော့အခုလိုမျိုး၃ရက်စံတိုင်းကျိုးဆွဲချကွယ်လွန်မှုမျိုးတစ်ခါမှမတွေ့ဘူးလို့လူမှုကွန်ရက်အသင်းတာဝန်ခံကဆိုပါတယ်။ဘာကြောင့်အခုလိုအဆုံးစီရင်ရတဲ့ဆိုတဲ့အကြောင်းရင်းကိုတော့မသိရသေးပါဘူး။ဒီလိုကွယ်လွန်သွားတဲ့ရှုပ်လောင်းတွေကိုမေတီလာစေယုံကြီးရင်ခွဲုံကနေတင်ဆက်သက်ဆိုင်ရာနေရာတွေကိုပြန်လည်ပို့ဆောင်ပြီးတော့ရာဓလိထုံစံနေနဲ့အညီတကြိုပေးခဲ့တယ်လို့ဆိုပါတယ်။ကွယ်လွန်သူတွေဟာအသက်30ဝန်းကျင်အရွယ်အမျိုးသားတွေဖြစ်ကြပြီးတော့အလောက်ကင်ရှာပါတာကုန်စည်တော်အစမတန်ကြီးမြင့်လာတဲ့ကြောင့်အခုလိုအဆုံးစီရင်မှုတွေနိုင်ငံအနှံ့မှာဖြစ်ပွားနေတာဖြစ်ပါတယ်။ဆက်ရပြီးတော့ပိုင်ရှင်ဘသူဖြစ်ကျင်လာလဲဆိုပြီးတော့ဘိုက်တလုံးနဲ့ချစ်စရာပုံလေးတွေကိုတင်ပေးလာတဲ့မမဆောင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။မမဆောင်ကတော့အခုချိန်ကာလတွေမှာဆိုရင်ဆလန်းတွဲတွေရှိုက်ကုန်ရင်ကြောင်ညာတွေရှိုက်ကုန်ရင်အလားတက်ပုံတွေရှိုက်ကုန်ရင်လည်းဘဝကိုအေးအေးချမ်းချမ်းသာသာရရာဖြတ်တန်းနေတာဖြစ်ပါတယ်။အခုတော့ပါမှာဆိုရင်တော့ဘိုက်တလုံးနဲ့မမဆောင်ရဲ့ဆွဲမက်စီယာအလှပုံတွေကိုပြန်လည်ဖော်ပြပေးလိုက်ပါတယ်။ဆက်ရပြီးတော့မန်းလေးမှာခီးီးသွားမဲ့သားမီးနှုတ်ဦးကိုအမျိုးသမီးတဦးကငွေ15သိန်းလိမ်လည်သွားတယ်ဆိုတဲ့အကြောင်းအရာလေးပါ။မန်းလေးမျိုးမှာခီးီးသွားမဲ့သားမီးနှုတ်ဦးကိုအမျိုးသမီးတဦးက၎င်းမှာရရရာချီရမယ်ဆိုပြီးတော့ငွေကျပ်15သိန်းခန့်လိမ်လည်သွားမှုရှမန်လေးကဖြစ်ပွားခဲ့ကြောင်းသိရပါတယ်။ဖေဖော်ဝါရီလ10ရက်မနက်ပိုင်းကပြည်ဦးလေးမျိုးကိုစီဝါရေးကိစ္စတစ်ခုနဲ့သွားရောက်တော့မယ်။သားမီးနှုတ်ဦးဟာမန်းလေးမျိုး26လမ်း89လမ်းတော့မီးပွားအင်ဒီမှာကားဆောင်နေစဉ်မှာဆိုင်ကယ်နဲ့အမည်မသိအမျိုးသမီးတဦးကလာရောက်နှုတ်ဆက်ပြီးတော့ထွက်သွားခဲ့ကြောင်းသိရပါတယ်။ဒီနောက်ခဏကြာမှအဆိုပါအမည်မသိအမျိုးသမီးဟာပြန်လည်ရောက်ရှိလာပြီးတော့သူမမှာအခက်အခဲရှိလို့ရရချီလို့ကြောင့်အခက်အခဲကိုကုညီပေးဖို့အနီးမှာရှိတဲ့အိမ်တော်ရဖျားလေးကိုသားမိနှစ်ဦးကိုခေါ်သွားခဲ့ကြောင်းသိရပါတယ်။သားမိနှစ်ယောက်ဟာလည်းယူလဲယူတာအာနာတတ်သူတွေဖြစ်ဟန်တူပါတယ်။အိမ်တော်ရဖျားတွေလိုက်လာကြပြီးတော့အောင်သမားရိဓမာယုံနာမှာထိုင်ကြပါတယ်။လူလဲအမျိုးသမီးက9000နဲ့ထုတ်ပေးပြီးတော့အလိမ်ခံရမယ့်အမျိုးသမီးလက်ထဲကိုထည့်လိုက်ပြီးဖျားဆိုင်ရောက်ခိုင်းပါတယ်။ဒီတော့ကအမျိုးသမီးဖြစ်သူကိုခြံထားခဲ့ပြီးတော့မိခင်ဖြစ်သူကိုဖျားကိုသုံးပတ်ပတ်စီပြီးတော့ဖျားစာရွက်ခိုင်းခဲ့ပါတယ်။ကြံရင်ခဲ့တဲ့တမီးကိုဖျားမြောက်ပေါက်ကနေခေါ်ပြီးပါလာတဲ့ပစံအင်းရဲ့ဟန်းဆက်ရဲ့တမီးဖြစ်သူရဲ့လက်ဆွေရဲ့ယူသွားပါတယ်။အားလုံးပေါင်းငွေကျပ်တန်ဖိုး15သိန်းခန့်ပါသွားတယ်လို့ဆိုပါတယ်။ဒါမိနှစ်ယောက်ရဲ့လက်ထဲမှာ9000တန်တရွက်ပဲကျန်မာတော့တယ်လို့ဖြစ်စဉ်ကိုသိရှိသူကမန်းလေးမျိုးကကြောင်းနိုင်စရာတော့တပါးကဆိုပါတယ်။အစောပိုင်းငွေကြေးလိမ်ခံရတဲ့သားမိနှုတ်ဦးဟာနိဆက်ရရင်စကန်ကိုဆက်တဲ့အကြောင်းကြားခဲ့ရမှာရင်စကန်ကတောင်ရင်ရှိသူကငွေကြေးလိမ်နေသူအမျိုးသမီးဟာအခုပုံစံမျိုးနဲ့လူ9ဦးခန့်ကိုလိမ်နေမှုတွေပြုလုပ်ဖို့သူဖြစ်ကြောင်းပြောကြားခဲ့တယ်လို့ဆရာတော်ကမိန့်ပါတယ်။အစောပိုင်းအမည်မသိအမျိုးသမီးကတော့မန်းလေးမျိုးမှာရှိတဲ့ကုသိုလ်တော်ဖျားမှာအခုလိုလိမ်နေမှုကို3ချိန်ထပ်နဲ့ပြုလုပ်ပြီးတော့လက်ရှိချိန်ထိဖမ်းဆီးခံရတာမျိုးမရှိသေးဘူးဖြစ်ကြောင်းလည်းမန်းလေးမျိုးမှာနေထိုင်သူကဆိုပါတယ်။ဖန်ဆင်းရမိတာမျိုးမရှိသေးတဲ့ငွေကြေးလိမ်နေတဲ့မျိုးသမီးကိုတက်ဆိုင်ရာရင်းစခန်းကအမှုဖွင့်ထားပြီးတော့ဆက်လက်စုံစမ်းနေစေဖြစ်ကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့အိနေဝင်းဆောင်နဲ့လွတ်လွတ်လပ်လပ်ပေါ်ပေါ်ပါပါလှသွေးကျွင်နေတဲ့ပန်းရောင်ချဲကြောင့်ကိုတင်ဆက်ပေးကြပါမယ်။အဆိုတော့ပန်းရောင်ချဲကတော့ချုံမြင့်လှတဲ့အတန်ပါဝါတွေနဲ့အတူပရိသတ်တွေကိုဆွဲဆောင်ထားပြီးတော့ဒီချင်းကောင်းများစွာကိုအကောင်းဆုံးဖျော်ဖြေနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့အားပေးမှုကိုတက္ကသိုလ်ခိုင်မှပြုဝရရှိထားတဲ့အဆိုတော်ကောင်းတစ်ယောက်ဖြစ်ပါတယ်။အခုတစ်ပါမှာဆိုရင်တော့အစိုးရပန်းရောင်ချဲကအိနေယဝင်းဆောင်တဲ့လွတ်လပ်ပေါ်ပါစွာဆွဲဆောင်မှုရှိရှိလာသွေးကျွေနေတဲ့သမားရဲ့ပုံရိပ်တွေကိုအခုလိုဖော်ပြလာခဲ့ပါတယ်။ပန်းရောင်ချဲကတော့လွတ်လပ်ပေါ်ပါတဲ့ဖက်ရှင်လေးနဲ့ချစ်စရာကောင်းဆိုပြီးတော့သမားရဲ့လူမှုကွန်ရက်ဆက်မနာထံမှာဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့မင်းသားကျော်မြင်းမြတ်နဲ့အတူတူကြမ်းရမ်းတဲ့ဇာကားတကားရိုက်ကူထားလို့ပရိသတ်တွေကိုအားပေးဖို့ပြောလာတဲ့ဣချောဖို့ကြောင့်ကိုပြန်ဆက်ပေးကြပါမယ်။ဒီချောပူကတော့အချိုးစားပြပြတဲ့ကိုလုံးလှနဲ့မြေသူတကာငေးရအောင်ဆွမတ်ဖွယ်ကောင်းနေတာဖြစ်ပါတယ်။အမှုပညာပြုခင်ရဲ့စင်တင်မေသမီးတက်လက်အဖြစ်နဲ့ဇာကားရိရှိုက်ကိုပြီးအောင်မြင်ခဲ့တဲ့ဣချောပူကတော့အခုဆိုရင်သူမရဲ့ပန်းနိုင်ကိုဆက်လက်ရှောင်လန်းနေတာဖြစ်ပါတယ်။အချိန်ကာလအတွင်းမှာပဲအောင်မြင်ဆုံးမေသမီးတစ်ယောက်အဖြစ်ရပ်တည်နိုင်ခဲ့ပါတယ်။အမှုပညာလောကတွေကိုရောက်ရောက်ကျင်းပါတယ်။အားပေးသူတွေကတခဲနဲ့အားရှိခဲ့တာပါ။ဣချောပူကဇာကားရိအများပြားရှိုက်ကိုရတယ်လို့ကြော်ညာရေးဖိုတိုရှူတင်တွေကိုလည်းလက်ခံရှိကူနေရတာဖြစ်ပါတယ်လက်တလုံးမှာတော့အီချောဘူကပရိသတ်တွေအတွက်သူမရဲ့လှုံ့ရှားမှုတွေကိုအမြင်မျှဝေပေးနေတာဖြစ်ပါတယ်အခုမှလည်းမင်းသားကျော်မြင်းမြတ်နဲ့အတူတူကြမ်းရမ်းနေဇာကားတကားရှိကူထားလို့ပရိသတ်တွေကိုအားပေးဖို့ပြောလာခဲ့တာဖြစ်ပါတယ်
ဆက်လက်ပြီးတော့ရန်ကုန်ပြည်နယ်မှာကိုပြည်တော်စုနေအတွက်ဒီမနက်မှာစတင်ပိတ်ပြီးတော့ကားလမ်းပိတ်ဆို့မှုတွေဖြစ်ပေါ်နေတဲ့ဆိုတဲ့အကြောင်းအရာလေးပါ။ရန်ကုန်မြို့ပြည်နယ်မှာကိုဒီနေ့မနက်ပိုင်းမှာစတင်ပိတ်ပြီးတော့ရင်ကျော်ပိတ်ဆို့မှုတွေကြုံတွေ့နေရတယ်လို့သိရပါတယ်။ဒါမဲ့86နှစ်မြောက်ပြည်တော်စုနေအခမ်းအနားကိုပြည်သူ့ရင်ပြင်မှာကျင်းပဖို့ပြင်ဆင်နေပြီးတော့ပြည်လမ်းကိုလည်းဖေဖော်ဝါရီလ10ရက်ကနေ12ရက်ထိ3ရက်ကြာပိတ်ထားမယ်လို့ကြေညာပါတယ်။ဒီနေ့မြန်မာပိုင်းကစပြီးတော့အဲ့ဒီလိုပြည်လမ်းကိုပိတ်ထားတဲ့အတွက်ကားသွားလာရင်ပိတ်ဆို့နေပြီးတော့အရင်ထက်အချိန်ပေးသွားနေရတယ်လို့အငှားရင်မောင်တူကပြောပါရယ်။ပြည်လမ်းကအဓိကလမ်းကြီးအဲ့ဒီလမ်းကိုပိတ်ထားမှတော့ကားတွေကပိတ်ပြီပေါ့။ဘားကရလမ်းကနေမြေနီကုန်းကုန်းကျော်တရာအောက်ကနေချုံဝင်ရတယ်။ရှင်းစောမှုနံပါတ်ကိုချိုးပြန်တော့လေကားကမနှုတ်တော့ဘူးပိတ်နေတာ။တနားရီလောက်ကြာလို့ပြန်လဲခဲ့ရတယ်။စီစီတွေနဲ့ဆိုရင်တော့အဆင်မပြေဘူးနေလို့အငှားရင်မောင်တူကပြောပါရယ်။မင်းကလည်းပြည်တော်စုနေအတွက်ကြိုတင်ပြင်ဆင်မှုတွေပြုလုပ်နေတာကြောင့်မြေနီကုန်းကုန်းကျော်တရားကိုလည်းဖြတ်တန်းခွင့်ပိတ်ထားပြီးရင်ကျော်ပိတ်ဆို့မှုတွေစိုးဝါနေတယ်လို့သိရပါဗျ။ဆက်လက်ပြီးတော့မိဘတွေနဲ့ဆရာအကိုတွေကိုအမှုထားပြီးတော့ယဟန်ဝင်းနဲ့ကုသိုလ်တွေပြုပြခဲ့တဲ့ဦးစောတိကတစ်ပြင်းနဲ့ဇွဲနိုင်ဝင်အကြောင်းကိုတင်ဆက်ပေးကြပါမယ်။တင်းဆောင်ဇွဲနိုင်ကတော့တစ်ချိန်ကဗီဒီယိုဇာတ်ကားတွေနဲ့နာမည်ကျော်ကြားသူတယောက်ဖြစ်ပါတယ်။မိသားကြီးတွေးရဲ့တပည့်တယောက်လိုညီတယောက်လိုဖြစ်နေတဲ့ဇွန်းနိုင်ဝင်ကတော့တွေးကွက်လွန်သွားခဲ့ပြီးမြဲဒီနေ့ချိန်ထိတွေးကိုသတိတရရှိနေပြီးတော့ကုသိုလ်တွေလည်းအမျက်မပြတ်လုပ်ကိုင်ပေးနေတာဖြစ်ပါတယ်။လက်ရှိမှာလည်းသင်္ကန်းဝင်းနဲ့ကုသိုလ်တွေယူနေတဲ့ဦးစောတိကတပြင်းနဲ့ဇွန်းနိုင်ဝင်ဟာသူ့ရဲ့မိဘတွေနဲ့ဆရာအကိုတွေးကိုအမှုထားပြီးတော့ရဟန်းဝင်းနဲ့ကုသိုလ်တွေပြုခဲ့တယ်ဆိုပြီးတော့ဖော်ပြလာတာဖြစ်ပါတယ်။ဇွန်းနိုင်ဝင်ကတော့ဆူတောင်းပြင်ဆက်တက်မီနေပန်းစီဒီမှာဥစဉ်တက်နိုင်တဲ့လောက်လူရန်နဲ့ကုသိုလ်အလို့ကပီးကြောက်စာနေပါဗျာမိဘတွေကိုအမှုထားပြီးဒကွန်တိုင်မှာထားမယ်ရွှေဟင်းသားရဲ့ကိုသားကြီးအတွက်ဖျားမှထောင်မယ်သာသနာအလံတွေရဲ့လူရန်နဲ့ကုသိုလ်ပါခင်ဗျာတာရုခေါ်ဆိုနိုင်ကြပါစေတာရုဆိုပြီးတော့ခုနှစ်ရက်သာသမီရာဟုမကျန်းဘေးရန်ကင်းကွာပြီးတော့ကိုစိတ်နှပြကျမ်းမှချမ်းသာကြပါစေဥစောတိကကောဇွန်းနိုင်ဝင်ရဟတ်တော်ဝါနဲ့135ရက်ဆိုပြီးတော့ဝင်းမြကြတာဖြစ်ပါတယ်ဥစတိကတပြင်းနဲ့ဇွန်းနိုင်ဝင်ကတော့တင်ဟန်ဝိတာတနှစ်ကျော်တော့ကြာခဲ့တာဖြစ်ပြီးတော့သာသနာပေါင်တဲ့ရှိနေကိုင်းမှာမိဘတွေနဲ့အကူဆရာတွေးအတွက်ကုသိုလ်တွေအမြဲမပြတ်ပြုလုပ်နေတာဖြစ်ပါတယ်။တွေးတာတိခဲ့ရင်လည်းညီငယ်ဇွန်းနိုင်ဝင်ရဲ့အလှအတွက်ဝမ်းမြောက်ဝမ်းသာတာရုခွန်နေမယ်ဆိုတာကတော့အသေးချာပါပဲ။ဆက်လက်ပြီးတော့ရနောင်းမှာတရားမဝင်မြန်မာရှင်ဦးနဲ့ထိုင်းရင်မောင်တဦးအဖမ်းခံရတယ်ဆိုတဲ့အကြောင်းအရာလေးပါ။ထိုင်းတာမှာရနောင်းကန်ရိုင်းကရပူရီမျိုးနယ်ထဲမှာတရားမဝင်ဝင်ရောက်လာတဲ့မြန်မာရှင်ဦးကိုဖမ်းဆီးရမိတယ်လို့ရနောင်းဒေသတွေသတင်းမှဖော်ပြပါရတယ်။ဖေဖော်ဝါရီလ9ရက်ညနေ4နာရီလောက်ကလာဝကရင်းနဲ့စစ်တပ်ပါတဲ့အဖွဲ့ဝင်တွေဟာကရပူရီမျိုးနယ်ဝေါ်ကျော်ရုံအုပ်စုဘဲဟင်ရိုင်ကြီးွာကခလောင်းကျန်စစ်စေးရေးဂိတ်မှာရှင်သွာလာပြီးစောင့်ချက်စစ်ဆေးကြတာပါ။ဒီကမှာငွေရောင်တိုတာဟိုင်လက်ကားစီးကိုစစ်ဆေးကြရမှာကားရှိတန်းရဲ့ဒရိုင်ဘာဘေးမှာထိုင်လျက်လာသူအမျိုးသားတဦးအမျိုးသမီးတအုပ်နဲ့ကားနောက်ခံမှာနေလျောင်းပြီးခေါအောင်လိုက်လာသူအမျိုးသမီး၅ဦးအမျိုးသားတအုပ်ကိုတွေ့ရှိခဲ့ပါတယ်။သူတို့အားလုံးဟာမြန်မာပြည်ကော့တောင်းဘက်ကနေတရားမဝင်ဝင်ရောက်လာကြောင်းမင်းကမနက်ကမှလှေစီးပြီးတော့ဗန်းနန့်ကျင်အုံစုစီယုံချောင်ကနေကမ်းမော်တက်ပြီးတော့လမ်းဆက်လျှောက်လာကြောင်းဗန်းရိုင်ခလောင်းရွာမှာဟိုက်လက်ကလာကြိုတာလို့ဆိုပါတယ်။ထိုင်းတောင်ပိုင်းချွန်ဖွန်းနဲ့ဆူရက်ထာနေခရိုင်မှာအလုတ်သွားလို့ပို့ဖြစ်ပြီးတော့မြန်မာဘက်ကျန်ကပွဲစားကိုတအုပ်ကိုဗတ်2000နှုန်းနဲ့ရှင်ဦးစာအတွက်ဘတ်3800ပေးကြရတယ်လို့ဆိုပါရယ်ထိုင်းလူမျိုးကာသမာကတော့အဆိုပါရှင်ဦးကိုသွားကြိုပြီးဖို့အမျိုးသမီးတအုပ်ကဖုန်းကနေဆက်သွယ်လာကြောင်းသူကတော့တအုပ်ကိုကားကဘတ်3000ပေးကြရတယ်လို့ဆိုပါရယ်သူတို့အလုံးကိုလောကဥပဒေနဲ့အရေးယူဖို့ကရပူရီစီယက်စကန်ကိုပို့ဆောင်ထားတယ်လို့သတင်းမှဖော်ပြပါရယ်ရှင်ဆက်လက်ပြီးတော့ထိုင်းနိုင်ငံကငါးလောင်းပြိုင်လူသက်မှုမြန်မာလူသား3ဦးကိုတန်တရားနဲ့လိုက်ရှာနေတယ်ဆိုတဲ့အကြောင်းအရာလေးပါထိုင်းမြန်မာနယ်စပ်တောက်ခရိုင်ဝမ်ကြောင်းမြို့နယ်ချင်းထောင်ကြည်ရွာအုပ်စုထဲမှာဖေဖော်ဝါရီလ10ရက်နေ့ကမိသားစုဝင်5ဦးရဲ့ရုပ်လောင်းကိုတွေ့ရှိခဲ့ပြီးတဲ့နောက်မှာပျောက်ဆုံးနေတဲ့မြန်မာအလို့သမား3ယောက်ကိုထိုင်းရဲတပ်ဖွဲ့ကတန်တရားနဲ့လိုက်လံရှာဖွေနေတယ်လို့ထိုင်းရက်ဒေမှာဖော်ပြပါရယ်ချင်းထောင်အုပ်စုစီရီရွာကမုံတိုင်ရင်သားနိုင်ချောင်း46နဲ့သူ့ရဲ့စနီးနန်းဆောင်ကျစ်36နှစ်10နှစ်နဲ့9နှစ်အရွယ်သားနှစ်ယောက်သုံးလအရွယ်သမီးငယ်တို့မိသားစုဟာလွန်ခဲ့တဲ့ရှပိုင်းကတောင်ယာသွားလို့ပြီးတဲ့နောက်မှာအိမ်ကိုပြန်ရောက်မလာဘဲနဲ့ပျောက်ဆုံးနေတဲ့အတွက်မိဘဆွေမျိုးတွေကနိုင်လန်ရှာဖွေရမှာဖေဖော်ဝါရီလ10ရက်နေ့မှာတော့ရွာနဲ့30ကီလိုမီတာအကွာသူတို့ရာကင်းနဲ့မီတာ300လောက်အကွာရှိုးထဲမှာအလောင်းပြန့်တွေ့ခဲ့တာဖြစ်ပါတယ်တောင်ရှိသူတွေစစ်စစ်တဲ့အခါမှာတော့အိမ်တော်ဦးစီးရဲ့ကောင်မှာတနတ်တန်ရမိမနဲ့ကလေးတွေဟာလေဘင်းမှာပြက်လို့နေပါဓာတ်တန်ရတွေနဲ့ကွယ်လို့နေကရှက်နေငယ်ကြတာဖြစ်ကြောင်းအနီးနားမှာကိုမမကြည်စံကိုတွေ့ပြီးတော့လူသက်သမားဟာနည်းနည်းရမဟုတ်ဘူးလို့အသက်6ခရိုင်ရဲတပ်ဖွဲ့မှကြီးကပြောပါတယ်ဒီမှုနဲ့ပတ်သက်ပြီးတော့အကြောင်းရင်းအမျိုးမျိုးရှိနိုင်ကြောင်းကွယ်လွန်သူအိမ်တော်ဦးစီးနိုင်ချောင်းဟာဖေချပုန်းခရိုင်ကမိုးရွမှုနဲ့ရဲကအလိုရှိနေတဲ့ဝရန်ဒီတအုပ်ဖြစ်တာ
တို့ရဲ့စနီးဖြစ်သူကလည်းအိမ်တော်30ရှိပြီးတော့ပရမအိမ်တော်ကမူရင်မှုနဲ့ထောင်ချနေကဒုတိယအိမ်တော်ကလည်းတားနှယောက်ရဲ့ဖခင်နဲ့တတိယအိမ်တော်ကလည်းအသက်ခံခဲ့ရတဲ့နှိုင်းချောင်းဖြစ်ပြီး3လအရွယ်သမီးရဲ့ဖခင်ဖြစ်ကအရင်ကအိမ်လေးရဲ့ပြဿနာရှိခဲ့တယ်။သူတို့ရာကင်းဟာတစ်ဖက်နိုင်ငံကလူကုန်ကူးမှုဖြတ်တန်းသွားလာရေးရှိတဲ့နေရာဖြစ်လို့ရှိုးဝှချက်တွေကိုတွေ့ပြီးတော့ထုတ်ပိတ်ခံရတာဖြစ်နိုင်ကြောင်းသူတို့ရာကင်းမှာနှိုင်းကောက်အပါဝင်မြန်မာလူသားတွေနေစာအလုပ်လာလုပ်ပြီးတော့နိုင်ချောင်းကအလုပ်သမားတွေပေါ်မောက်မာစွာဆက်ဆံကြ။လောကကပြေးဖို့လဲကြံနေတယ်လို့ပြီးခဲ့တဲ့နှစ်ကူးကာလအလုပ်သမားတွေကအိမ်ပြန်ဖို့အထောက်အပံ့ပြင်ထားတာကိုအလုပ်ရှင်ကပြေးမပြန်ဖို့အခြေအတင်စကားများခဲ့တာရှိတယ်လို့သက်ဆိုင်ရာဆွေမျိုးနဲ့ရွာသားတွေကပြောပါရယ်။ကွယ်လွန်သူတွေရဲ့ကားနဲ့တန်ဖိုးရှိတာတွေဘာမှမပြောင်းဆုံးတာကြောင့်ဓညာမှုမဖြစ်နိုင်ကြောင်းလူသက်သမားဟာသေဆုံးသူမိသားစုအတိအကျွမ်းတွေကဖြစ်နိုင်ပြီးတော့အညှို့အတင့်ကြောင့်တက်တာလို့ရဲတပ်ဖွဲ့ကယူဆပါရယ်။ဒီအကြောင်းအချက်လေးခုတည်းကအချက်လေးကိုပို့ပြီးတော့တန်တရားရှိကြအကြောင်းကတော့ရာကင်းတဲ့ကအလုသမားတွေနေတဲ့နေရာမှာမွေးရစင်းတုံထားတဲ့အရာတွေတွေ့တယ်လို့နိုင်ကအပောင်ဝင်မြန်မာလုတ်တာသုံးဦးပျောက်ဆုံးနေတာဖြစ်ပြီးတော့သူတို့ဟာအုတ်ပံမျိုးနဲ့မဲလမော့ကြီးဟာမြန်မာနေဆက်ဘက်ထွက်သွားကြောင်းမျက်မြင်သက်တွေကထွက်ဆိုထားတယ်လို့ဆိုပါတယ်ဒီမှုဟာမခက်ခဲကြောင်းလလောဆယ်လူပေါင်း20ကျော်စစ်စစ်မြင်းမြန်းထားပြီးတော့မကြခင်ရပိုင်းတွင်မှာကျွလွန်တဲ့သူကိုဖော်ထုတ်နိုင်ပါလိမ့်မယ်လို့တာခိယံရဲတပ်ဖွဲ့ကသတင်းစာရှင်းလင်းပွဲမှာပြောပါတယ်ရှင်။